မင်္ဂလာပါရှင်။ NIM မှသတင်းများကိုကြည့်ရှုရန်ကြိုဆိုပါရစေ။သတင်းကောင်းစဉ်နိုင်ငံသားတင်များအတွက်လက်မှုပညာသင်တန်းဖွင့်လှစ်ခြင်းသတင်းစုံလင်မှာထိုက်ပေရှိတထုံမြို့နယ်အုပ်ချုပ်ရေးရုံးလီနိုင်ငံသားတင်များအတွက်လက်မှုပညာသင်တန်းကိုဖွင့်လှစ်ခဲ့ပြီး9ရက်နေ့ကသင်တန်းဆင်းပွဲကိုကျင်းပခဲ့ပါရစေ။ရင်းသင်တန်းတွင်သင်တန်းသား30ကိုစက္ကူခေါင်းနည်းများအိတ်ချုပ်နည်းများစသည့်လက်မှုပညာများကို10ချိန်ခွဲကသင်ကြားပြသပေးခဲ့ပါရစေ။ဆက်လက်ပြီးနိုင်ငံသားတင်များအတွက်အကအသင်တန်းဖွင့်လှစ်ခြင်းသတင်းကိုတင်ပြပါမယ်ရှင်။ထိုက်ပေရှိရှင်ကြီးမြို့နယ်အုပ်ချုပ်ရေးရုံးတွင်နိုင်ငံသားတင်အမျိုးသမီးများအတွက်အကအသင်တန်းဆင်ခွဲကိုကျင်းပခဲ့ပါတယ်ရှင်။တင်တန်းတွင်တိုင်းရင်းသားရိုးရာကနှင့်ဂျပန်အကတို့ကိုတင်ကြားခဲ့ပြီးတင်တန်းဆရာမကျောင်းဖိန်းကတူမာဒီနိုင်ငံတကာတို့အကများသွားရောက်ဖလဲရာတွင်တိုင်းရင်းသားရိုးရာကကိုလူကြိုက်များကြောင်းပြောကြားခဲ့ပါတယ်ရှင်။ယခုတစ်ပတ်နိုင်ငံတကာယဉ်ကျေးမှုပွဲတော်ကျင်းပခြင်းသတင်းကိုတင်ပြပါမယ်ရှင်။ခေါင်းနှင်းမူလာတန်းကြောင့်ဒီဂျပန်ယဉ်ကျေးမှုဖလှယ်ရေးအသင်းမှရိုးရာကစားစရာများကို9ရက်ကဂျပန်ယဉ်ကျေးမှုပွဲတော်ကိုကျင်းပခဲ့ပါတယ်ရှင်။ကျောင်းအုပ်ကျောင်းစုဟွာကကျောင်းသားများအားရိုးရာယဉ်ကျေးမှုများကိုသိရှိစေရန်နှင့်တန်ဖိုးထားတတ်စေရန်ရည်ရွယ်ကကျင်းပပေးခြင်းဖြစ်ကြောင်းပြောကြားခဲ့ပါတယ်ရှင်။ဆက်လက်ပြီးဗီယက်နမ်ကျင်းပကကျောင်းဝင်းထဲရှိတပင်များကိုပြုပြင်ထိန်းသိမ်းခြင်းသတင်းကိုတင်ပြပါမယ်ရှင်။ဗီယက်နမ်ကျင်းပချိန်ကြားဟုန်လီထိုင်းနမ်မြို့ရှိရွှဲကြားမူလတန်းကျောင်း၏မိဘဆရာအသင်းတွင်လွန်ခဲ့သော၈နှစ်ခန့်ကလေးကပါဝင်ခဲ့ပါတယ်ရှင်။သူမသည်နိုင်ငံသားတဲ့မိသားစုများ၏အိမ်မက်ကိုအကောင်အထည်ဖော်ပေးသည့်အစီအစဉ်တွင်ရွေးချယ်ခြင်းခံရပြီးနောက်မိသားစုနှင့်အတူကျောင်းတွင်ရှိတပင်များကိုလေ့လာကာပြုပြင်ထိန်းသိမ်းခဲ့ရာမိသားစုအဖွဲ့လိုက်စုကိုထပ်မံရရှိခဲ့ပါတယ်ရှင်။ NIM မှသတင်းများကိုကြည့်ရှုတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။မိဘပြည်သူများအားလုံးကိုယ်စိတ်နှစ်ဖျားစမ်းမချမ်းသာတော်မူကြပါစေရှင်။